မင်္ဂလာပါရှင်ကျွန်မဒီကာပါဒီနေ့ဖော်ပြပေးခြင်းတဲ့တဲ့အကြောင်းအရာကတော့နိုဘာလ28ရက်နေ့29ရက်နေ့ဒီမှာလေဖိအားနဲ့လေဝဲတစ်ခုဖြစ်ပေါ်လာနိုင်တယ်လို့မော်ရိုသာဆူဆူဆန်ဂျိုတင်ခံမင်းရဲ့အကြောင်းကိုဖော်ပြပေးပါမယ်မော်ရိုသာဆူဆူဆန်ကတော့ဒီနေ့နိုဘာလ22ရက်နေ့မနက်9:20အချိန်မှာအခုလိုထုတ်ပြန်ခဲ့ပါတယ်2023ခုနှစ်နိုဘာလ25ရက်နေ့26ရက်နေ့တွေမှာမလေးရှားနိုင်ငံမြောက်ပိုင်းကမ်းခြေအရှေ့မြောက်ဘက်ထိုင်းပင်လယ်ကွေ့အတွင်းမှာ Tropical ဆဲတွေစိုးပွဲမှုအားကောင်းနိုင်ပြီးတော့ထိုင်းတောင်ပိုင်းနဲ့မလေးရှားနိုင်ငံမြောက်ပိုင်းဒေသတွေမှာနိုဘာလ26ရက်28ရက်နေ့မှာမိုးကြီးနိုင်ပြီးတော့အဆိုပါဒေသတွေကိုဖြတ်ကျော်ပြီးတော့ကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်ရောအနောက်တောင်ပိုင်းတွေမှာကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့ဘင်္ဂလားပင်လယ်ရောအရှေ့တောင်ပိုင်းပင်လယ်ပြင်ကိုနိုဘာလ28ရက်နေ့29ရက်နေ့ဒီမှာစူပွဲမှုတွေရောက်ရှိလာပြီးတော့လေဗီအာနဲ့လေဝဲတခုဖြစ်ပေါ်နိုင်ပါတယ်။အရှေ့လေစီးကြောင်းတွေအားကောင်းနေတဲ့အတွက်သီရိလင်္ကာနိုင်ငံနဲ့အိန္ဒိယနိုင်ငံအနောက်ပိုင်းဒေသတွေကိုဥတီဝင်ရောက်သွားနိုင်ပါတယ်။သတိဆိုတာပိုတယ်မရှိတဲ့အတွက်မြမမိုးကိုလည်းအဆက်မပြတ်စောင့်ကြည့်ထောက်လှမ်းပေးပြီးအချိန်နဲ့တပြေးညီခံမှန်းပေးသွားအောင်မယ်လို့လည်းမလို့သားဆူဆူဆန်ကခံမှန်းအသိပေးခဲ့တာဖြစ်ပါတယ်။ဆလပီတော်နဲ့2023ခုနှစ်နိုဘာလ23ရက်ကနေ25ရက်နေ့အတွင်းမှာရှမ်းပြည်နယ်ဒေသကြီးတစ်ခုလုံးမှာမိုးနှင်းငယ်ကနေမိုးအထင်းတဲ့ရွာနိုင်တယ်လို့မလို့သားဆူဆူဆန်ကခန့်မှန်းခဲ့တာဖြစ်ပါတယ်။ဆလပီတော်နိုဘာလ22ရက်နေ့အတွက်နေ့စဉ်မိုးလို့သားသတင်းကိုဖော်ပြပေးပါမယ်။မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းမှာတောင်တွေတိုက်ခတ်လာနိုင်ပြီးတောင်ပိုင်းမှာအရှိတောင်တွေတိုက်ခတ်နေပါတယ်။စောင်းမုတ်တုံအခြေအနေကတော့မြန်မာနိုင်ငံအထက်ပိုင်းနဲ့အလယ်ပိုင်းမှာညာပုံချိန်နဲ့ဆက်လက်အေးလာနိုင်ပါတယ်။မနက်ပိုင်းမှာတော့လူတွေလည်းကြဆင်းလာနိုင်ပါတယ်။ဘင်္ဂလားပင်လယ်ကိုအချင်းဒီဟာဘင်္ဂလားပင်လယ်ကိုအနောက်တောင်ပိုင်းမှာလေဝေလိုင်းဟာသီရိလင်္ကာနိုင်ငံမြောက်ပိုင်းကိုဖြတ်ကျော်ပြီးတော့ပြက်ပြဲသွားပါမယ်။ဘင်္ဂလားပင်လယ်ကိုအနောက်လယ်ပိုင်းနဲ့အနောက်တောင်ပိုင်းမှာတော့တိမ်ထူတက်နိုင်ပြီးကျန်ဘင်္ဂလားပင်လယ်အော်နဲ့ကပ်လီပင်လယ်ပြင်မှာတော့တိမ်သင့်တဲ့ဖြစ်ထွန်းပါမယ်။မိုးချင်းဒီဟာရခိုင်ပြည်နယ်ချင်းပြည်နယ်မန္တလေးတိုင်းမကွေးတိုင်းနေပြီးတော့ပဲခူးတိုင်းအေရီတိုင်းရန်ကုန်တိုင်းကယားပြည်နယ်နဲ့ရှမ်းပြည်နယ်တောင်ပိုင်းဒေသတွေမှာတော့နေရာကွက်ကြောင်မုန်တကြုံရွာပြီးကျန်ဒေသတွေမှာတိမ်သင့်တဲ့ဖြစ်ထွန်းပါမယ်။ရခိုင်ကဲရပ်ဘတ်မှာတော့မြောက်အနောက်မြောက်ဘက်ကလေဟာတနအီကို9မိုင်ကနေ10မိုင်ကတိုက်ခတ်နိုင်ပြီးလိုင်းတင့်တင့်ရှိပါမယ်။မော်တမောက်ွေးနယ်3နာရီကဲရန်တချောင်းမှာတော့အရှိတောင်ဘက်ကလေဟာတနအီကို9မိုင်ကနေ10မိုင်ကတည်းတိုက်ခတ်နိုင်ပြီးလိုင်းတင့်တင့်ရှိပါမယ်ရှင်။ဆက်လက်ပြီးတော့2023ခုနှစ်နိုဘာလ22ရက်နေ့ဒီနေ့မနက်10နာရီခွဲချိန်ပြည်နယ်ပြည်ခီးတွင်မလို့သာခံမှန်းချက်ကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ဘင်္ဂလားပင်လယ်ကိုအရှိတောင်ပိုင်းမှာတိမ်နှဲငယ်ဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့ကြံပင်လားပင်လယ်အော်မှာတိမ်အထင်းတွေကနေတိမ်ထူရပါတယ်။ရောင်းကားတွေတရနာရီကရန်တရှောင်းပင်လယ်ပြင်ခီးတွင်မလို့သာခံမှန်းချက်ကတော့ဒီနေ့မော်တဲကနေနောက်24နာရီအတွင်းမှာတိမ်အထင်းတွေဖြစ်ထွန်းပါမယ်။အမြင့်တာတွေနဲ့ကတော့ငါးမိုင်ရှိပင်နေပြင်ဟာအရှိထားမှုအရှိမြောက်ကိုတနအီကိုပင်လယ်ပိုင်းငါးမိုင်ကနေ10မိုင်တစ်ခါတည်းရ25မိုင်ရှိပါမယ်။လှိုင်းချင်တွေဟာလှိုင်းနှင်းငယ်ကနေလှိုင်းတင်တဲ့ရှိပါမယ်။လှိုင်းမြင့်ဟာ3မိုင်ကနေ6မိုင်ကန်ရှိပါမယ်။ရောင်းကားတွေရခိုင်ကရန်တရှောင်းပင်လယ်ပြင်ခီးတွင်မလို့သာခံမှန်းချက်ကတော့ဒီနေ့မော်တဲကနေနောက်24နာရီအတွင်းမှာနေရာကွက်ကြောင်မိုးတဲ့ကြောင်ရောက်ပါမယ်။အမြင့်တာတွေနဲ့ကတော့၄မိုင်မိုးရွာစင်မှာ1မိုင်ကန်နဲ့ရေပြင်းလေးပြင်းဟာမြောက်တားမှုအရှိမြောက်ကိုတနအီကိုပင်လယ်ပိုင်း9မိုင်ကနေ10မိုင်တစ်ခါတည်းရ25မိုင်ရှိပါမယ်။လှိုင်းချင်တွေဟာလှိုင်းနှင်းငယ်ကနေလှိုင်းတင်တဲ့ရှိပါမယ်။လှိုင်းမြင့်ဟာ3မိုင်ကနေ6မိုင်ကန်ရှိပါမယ်ရှင်။ဆက်လက်ပြီးတော့2023ခုနှစ်နိုဘာလ22ရက်နေ့ဒီနေ့မနက်9:00နာရီချိန်နေ့စဉ်မိုးလေဝသတင်းကိုဖော်ပြပေးပါမယ်။ဘင်္ဂလားပင်လယ်အခြေအနေကတော့ကပ်ပလီပင်လယ်ပြင်မြောက်ပိုင်းနဲ့ဘင်္ဂလားပင်လယ်အရှေ့တောင်ပိုင်းမှာတိမ်နှဲငယ်ဖြစ်ထွန်းနေပြီးကပ်ပလီပင်လယ်ပြင်တောင်ပိုင်းနဲ့ကျန်ဘင်္ဂလားပင်လယ်အော်မှာတိမ်အထင်းတွေကတိမ်ထူနေနေပါတယ်။ဒီနေ့ရက်နေ့ချိန်ကြီးခံမှန်းချက်ကတော့စကိုင်းတိုင်းဒေသကြီးအထက်ပိုင်းကချင်ပြည်နယ်၊ရှမ်းပြည်နယ်တောင်ပိုင်းချင်းပြည်နယ်၊ရခိုင်ပြည်နယ်နဲ့ကယားပြည်နယ်တွေမှာနေရာကွက်ကြောင်မှုတကြုံရပါမယ်။ရွာရံရာနှုန်း60ဖြစ်ပါတယ်။ကျန်တိုင်းဒေသကြီးနယ်ပြည်နယ်တွေမှာတိမ်တဲ့ပြထုံးပါမယ်မြမပင်လယ်ပြင်မှာလှိုင်းနှင်းငယ်ကနေလှိုင်းတင်တဲ့ရှိပါမယ်လှိုင်းမြဟာမြမကံရန်တရှောင်းနဲ့ကန်လွန်ပင်လယ်ပြင်မှာတော့3ပေကနေ6ပေကရှိပါမယ်နောက်နေ့အတွက်ခံမှန်းချက်ကတော့ဒေသတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းနဲ့အရှေ့ပိုင်းမှာညပူချိန်တွေအနည်းငယ်လျော့နေပါမယ်နေရတဲ့အနေအထားအတွက်ကတော့ဒီနေ့ညနေချိန်ကြီးခံမှန်းချက်ဟာတိမ်တင့်ပြထုံးပါမယ်ရောင်မျိုးနဲ့နေတွိုက်အတွက်ကတော့ဒီနေ့ညနေချိန်ထိခံမှန်းချက်ဟာတိမ်သင့်တဲ့ဖြစ်တော့မှာပဲမန္တလေးမြို့နယ်နေတွိုက်အတွက်ကတော့ဒီနေ့ညနေချိန်ထိခံမှန်းချက်ဟာတိမ်သင့်တဲ့ဖြစ်တော့မှာပဲရှင်ဆက်လက်ပြီးတော့ပခုံးကူမှာလက်လက်ကြီးထိလို့အမျိုးသမီးတက်အောင်ကွလွန်သွားတဲ့အကြောင်းကိုဖော်ပြပေးပါမယ်မကွေးတိုင်းပခုံးကူမျိုး IG ကြီးရွာနေကို
လက်လက်ကြီးကြီးတလုံးကြောက်ရပောက်ကွဲခဲ့တာကြောင့်မျိုးသိတဲ့ဦးထိမှန်ကွယ်လွန်ခဲ့တယ်လို့ဒေသခံတွေကဆိုပါတယ်။ကွယ်လွန်တဲ့သူကဒေါ်ခိုင်မာချို38နှစ်ဖြစ်ပြီးတော့နိုဘာလ21ရက်ဒီနေ့ညနေ4နာရီလောက်ကအာကြီးချေးရွာဆိုင်ပုံနေမှာရှိတဲ့သူ့ရဲ့ရှာခင်းထဲမှာတယောက်တည်းပေါင်းမြက်တင်နေချိန်မှာလက်လက်ကြီးကြီးထိမှန်ခဲ့တာလို့ဆိုပါတယ်။ကွယ်လွန်တဲ့နေရာကိုဘာသာရေးကမြင်မှအလောင်းကိုအိမ်ကိုယူလာခဲ့ကြတာလို့အန်ကြီးကြီးဝါဒေတာကမျိုးသားကဆိုပါတယ်။အန်ကြီးကြီးဝါနဲ့နှစ်မိုင်ကကွာပခုတ်ကိုမျိုးနဲ့ရစ်ချေမျိုးအခြေဆိုင် BBI စီဝါထုတ်လုပ်ရေးလုပ်ငန်းနဲ့မြင်းမွေးမျိုးရေးတပ်မှရှိတဲ့တပ်သားတွေကတိုက်ပွဲဖြစ်တာမျိုးမရှိဘဲနဲ့အခုလိုပြစ်ခတ်လိုက်တာလို့လည်းဆိုရပါတယ်။ပြီးခဲ့တဲ့နိုဘာလ19ရက်မှာလည်းမြစ်ချေမျိုးဝင်မှရှိတဲ့တပ်သားတွေကလက်လက်ကြီးတွေနဲ့ပြစ်ခတ်ခဲ့တာကြောင့်မျိုးနီမှာရှိတဲ့ဒဇင်ကြီးဝါကိုလက်လက်ကြီးကြီးတွေကြားရောက်ပြီးတော့ဒေတာကန်6ဦးတန်းအရရှိခဲ့ပါတယ်။ဆက်လက်ပြီးတော့တောင်ကြီးတဆောင်းတိုင်းဖွင့်ပွဲလာရောက်လက်ပတ်သူနေပါတဲ့အတွက်လော့စပီကာနဲ့လှည့်လည်ဖိတ်ခေါ်ရဲဆွေးနွေးကြောင်းကိုဖော်ပြပေးပါမယ်။2023ခုနှစ်တောင်ကြီးတဆောင်းတိုင်းပွဲတော်ဖွင့်ပွဲကိုတော့ဒီနေ့မှကျင်းပရမှာလာရောက်လက်ပတ်သူနေပါနေတာကြောင့်ပွဲလာကြဖို့တောင်တွင်ပွဲလာကြဖို့တောင်ကြီးမြို့တွင်မှလော့စပီကာနဲ့လိုက်လံအော်နေတယ်လို့ဒေသခံတွေကဆိုပါတယ်။ဒီကနေ့တောင်ကြီးမြို့မှာတာမကအနီးတစ်ဝိုက်မှာရှိတဲ့မြို့တွေမှာတနိုင်ငံလုံးကခီးသွားဧည့်သည်တွေအများပြားလာရောက်လက်ပတ်နေပေမဲ့တဆောင်းတိုင်းမြို့တွင်တဆောင်တိုင်းမိဘုံဖွင့်ပွဲလာရောက်သူနေပါတယ်လို့ဆိုပါတယ်။မြို့ထဲမှာတော့တစ်ဖက်ရင်ဆိုင်ကအစာဧည့်သည်တွေကြီးပါပဲ။လော်နယ်နဲ့တမျိုးလုံးကိုလိုက်အော်တာပွဲလာကြကြဖို့မိဘုံပြန်ပြန်ပွဲမဲပေးကြဖို့ကိုပွဲထဲမှာကြာကလူကသိမရှိတော့ပါပဲ။မိဘုံပြန်ကွင်းတဲ့မြို့ထဲကကားပူချက်နေတယ်လို့တောင်ကြီးမြို့ကံကဆိုပါတယ်။အရင်ကတောင်ကြီးတဆောင်တိုင်းဖွင့်ပွဲနေဟာအစီကားဆုံးဖြစ်ပြီးတော့လူသိချင်းလာရောက်လို့ရှိရကနေလက်ရှိကျင်းပတဲ့တဆောင်တိုင်းကိုတော့မိဘုံပြန်မှလူထောင်ခန်းတော့မလာလို့အထက်ကကျောင်းတစ်ကျောင်းကိုကျောင်းသား200ဖွင့်ပွဲဖဲချိုးဖြတ်တဲ့အထိပွဲကြီးပုံအမိန့်ထုတ်ခဲ့ရပါတယ်။လက်ရှိတောင်ကြီးမြို့အနက်လမ်းကျုံလမ်းကြားမှာမကြမ်းလုံခြုံရေးချထားတဲ့အပြင်ဒီနေ့ညနေအစောပိုင်းတည်းကမိဘုံပြန်ခွင့်နဲ့နှစ်မိုင်ကျော်ဝေးတဲ့ဝပြားလမ်းဆောင်ကစာပြီးတော့တောင်ပတ်မုံအတင်းလမ်းပိတ်ပြီးတော့ဝင်ဝင်ပါတဲ့ရှင်တွေကိုဖျက်ဆီးခွင့်မပြုဘူးလို့မျိုးရံတွေကဆိုပါတယ်။ဟောပုံးကပြန်လာတာဝက်တော့လိုင်စင်မဲကားတွေကွင်းထဲပင်ဝင်မှုတဲ့မုံဦးအောက်ကနေစာပြီးပိတ်ထားတာဝီတက်ပါမှပင်ဝင်မယ်ဆိုပြီးစာကတ်ထားတာညနေ6နာရီကျော်အထိကိုလမ်းကရှင်းနေတာပဲလို့တောင်ကြီးမြို့ကံမြို့သမီးကဆိုပါတယ်။လက်ရှိပွဲစည်းတဲ့ခင်းနဲ့ကြောက်တလုံးလမ်းမှတစ်လျှောက်မှာတော့ဆိုင်ကန်း30ဝန်းကျင်သာလာရောက်ဖွင့်လှစ်ထားပြီ။ကွင်းထဲကဆိုင်တွေအပါဝင်ဆိုင်ကန်း50ကန်သာရှိလို့အရင်ကပွဲတော်တွေထက်အဆမတန်နည်းပါးနေတယ်လို့သိရပါဗျ။ဒါအပြင်မိဘုံပြန်ပြန်ပွဲစုပြီးရမှာအရင်ကကျင့်သုံးခဲ့တဲ့အကဲဖြတ်တိုင်းဆုံးဖြတ်ပေးတဲ့စနစ်အစား MPD စင်ကန်းနဲ့မေပြရမဲ့စနစ်ပြောင်းလဲတက်မှတ်လိုက်တာကြောင့်တောင်ကြီးတည်သားကန်တွေကအပြင်းထန်ကန့်ကွက်နေပါဗျ။ဆက်လက်ပြီးတော့ကာတာကြောင်းဝင်ညှိနှိုင်းပေးပြီးတဲ့နောက်မှာရပ်ပိုင်းတွင်တစားကန်50 Hamas ပြန်လွှတ်ပေးဖို့ရှိနေဆိုတဲ့အကြောင်းကိုဖော်ပြပေးပါမယ်။အမေရိကန်နဲ့အစ္စရေးအစိုးရတို့ပူးပေါင်းပြီးတော့ကာတာအစိုးရကိုကြားခံထားဖို့ဟာမက်စ်တွေကတစားကန်ဖြစ်နေဖမ်းဆီးထားတဲ့သူတွေကိုပြန်လွှတ်ပေးဖို့ညှိနှိုင်းတဲ့နေရာမှာရှပ်ပိုင်းတွင်းမှာအယောက်50လွတ်မြောက်လာလို့အရန်နှိစက်နေကြောင်းသိရပါဗျ။နိုဘာ19ရက်နေ့ကနိုင်ငံတကာကလေးများနေ့အထိမ်းအမှတ်အနေနဲ့တိုက်ဆိုင်ပြီးတော့လန်ဒန်ကအစ္စရေးတန်ရုံမှာတစားကန်ဖြစ်ဟာမက်စ်တွေဖမ်းဆီးထားတဲ့အယောက်240ဝန်းကျင်ကကလေး32ယောက်ကိုဓာတ်ပုံတွေကိုခင်းကျင်းပြသဖို့အမြန်ဆုံးလွတ်ပေးဖို့လည်းတောင်းဆိုခဲ့ပါတယ်။ကာတာအစိုးရကဟာမတ်နဲ့ဆွေးနွေးပေးမှုအရာကလေးနဲ့အမျိုးသမီးအယောက်50ကိုတစားကန်အဖြစ်ကနေရပ်ပိုင်းတွင်လွှတ်ပေးဖို့အရန်နှိစက်နေပြီဖြစ်တဲ့အကြောင်းနဲ့ဒီလိုလွှတ်ပေးတဲ့အချိန်မှာ3ရက်ကနေ5ရက်ထိအပြစ်ကရင်ဆဲကြဖို့ပြန်လည်ကန့်လန့်ညှိနှိုင်းတာရှိတယ်လို့ဆိုပါတယ်။အမေရိကန်သမ္မတဂျိုးဘိုင်ဒန်ကလည်းဒီရက်ထဲမှာတစားကန်တွေပြန်လွှတ်ပေးဖို့ညှိနှိုင်းမှုဟာသဘောတူညီမှုရလို့နေနေရှိနေပြီလို့ပြန်လွတ်လာမယ်လို့ယုံကြည်တဲ့အကြောင်းပြောကြခဲ့ပါတယ်။အော်တိုဘာ9ရက်ကအစ္စရေးနယ်ထဲကျော်ဝင်တိုက်ခတ်ပြီးတော့ဟာမတ်စ်တွေပြန်ပြီးဆွဲသွားတဲ့နိုင်ငံပေါင်းစုံကအယောက်240ဝန်းကျင်ထဲမှာ၄ယောက်ကိုပြန်လွှတ်ပေးခဲ့ပြီးတော့အမျိုးသမီးစစ်သည်တဦးကိုပြန်လည်ကယ်တင်နိုင်ခဲ့တာဖြစ်ပါတယ်။ပြန်ပြီးဆွဲခံရတဲ့တဲ့က၂ယောက်ရဲ့အလောင်းကိုတော့အစ္စရေးစစ်သားတွေကရှာဖွေတွေ့ရှိကြပြီးတစားကန်များစွာဂါဇာထဲမှာဆက်လက်ဖမ်းဆီးခံထားရတာဖြစ်ပါတယ်ရှင်။